မင်္ဂလာပါကျမနာမည်က Airport လို့ခေါ်ပါတယ်ကျမအခုပြောမယ့်အကြောင်းကတော့အခုလက်ရှိဖြစ်နေတဲ့ရောဂါပါကိုရိုနာဗိုင်းရပ်စ်ဟုခေါ်သောရောဂါသည်ကမ္ဘာတစ်ဝှမ်းလုံးတွင်ပြန့်နှံ့နေပြီးသင်၏ပတ်ဝန်းကျင်တွင်လည်းဤရောဂါသည်ပြန့်နှံ့နေပါသည်ဤရောဂါသည်လူတဦးနှင့်တဦးထိတွေ့ခြင်းမှပြန့်ပွားလာသည်ဟုယူဆထားကြသည်တစ်စုံတစ်ယောက်ကခြောက်ဆိုးသည့်အခါအနာကျင်သည့်အခါထို့ကြောင့်ဤရောဂါပြန့်ပွားမှုကိုယောနေရန်ကပ္ပကျမ၏အဖွဲ့စည်းကအကြံပြုထားသည့်အစစ်၅စစ်ကိုကျမပြောပြပါမည်။နံပါတ်၁တစ်ချက်ကြတော့ဖြစ်နိုင်သမျှသင်အပြင်သွားသည့်အခါမှာလက်ကိုစက္ကန့်၂၀လောက်မြတ်သင်ဤလက်ကိုစပြရည်နေစေပါ။ဒါကတော့စပြရည်ပါ။တကယ်လို့ဒီမှာစပြရည်မရှိလို့ရှိရင်စပြတုံးနဲ့လက်ကိုဆေးလို့ရပါတယ်။ဒါကြတော့လက်ဆေးရေပါဒီအပြင်သွားသည့်အခါပြက်ဒီအပြင်သွားလို့ပြက်လာတဲ့အခါမှာဒီဟာနဲ့လက်ကိုဆေးလို့ရပါတယ်အခုလက်ကိုဘယ်လိုနည်းနဲ့ဆေးရမလဲဆိုတာကျွန်မဗီဒီယိုတစ်ခုနဲ့ပြသပါမယ်နံပါတ်၄ချက်ကြတော့အတင်းကိုတိုင်အချောင်းသူများနဲ့ဝေဝေးနေပါဖြစ်နိုင်လေအိမ်မှာနေပြီးလူအုပ်ကြီးကိုရှောင်ပါအလုတ်တို့အစားအစာတို့အတွက်တင်အပြည့်သွားရလေလူတွေနဲ့အနည်းဆုံး1မီတာกว่าဝေးနေပါဥပမာလူတွေနဲ့1မီတာအကွာဝေးဘယ်လိုနေရမလဲဆိုတာကျွန်မပြပါမယ်ဒီမှာလူတွေနဲ့ကိုနဲ့1မီတာနံပါတ်၃တစ်ချက်ကြတော့ချောင်းဆိုပြီးနိုင်ချေတဲ့အခါမှာလက်ကံပွားလို့ဒီအထောက်အောင်စီချဖြစ်ကပါဥပမာတိမလက်ကံပွားမရှိလို့ရှိရင် တ िश ူးနဲ့ဒီပဇက်ရနှခေါက်ကိုပိတ်ပြီးတော့သုံးပါဒါမှမဟုတ်တိမလက်ကံပွားလည်းမရှိဘူးတ िश ူးလည်းမရှိဘူးဆိုလို့ရှိရင်ဒီဤတတောင်စီကိုနှခေါက်နဲ့ပဇက်နဲ့ပိတ်ပြီးတော့နိုင်ချေပါနံပါတ်၄တစ်ချက်ကြတော့အကယ်၍သင်တို့သောအခြားသူများဖြာနာလေသင်အပြင်သွားသည်ဖြစ်ဖြစ်စေအိတ်တည်းနေသည်ဖြစ်ဖြစ်စေမျက်နှာဖုံးကိုတက်ပါအကယ်၍၎င်းဟာတခါတော့မဟုတ်လေလျှော့ဖို့ပါမဟုတ်လေအသိသုံးပါဥပမာကျမမျက်နှာဖုံးကိုဘလို့နီးနဲ့တက်ရမယ်ဆိုတာကျမပြပါမယ်မျက်နှာဖုံးကိုကင်တဲ့အခါမှာဒီကျွန်းနှစ်ဖက်ကိုပဲဒီကျွန်းနှစ်ဖက်ကိုပဲကင်ရမယ်နော်ဒီနေရာတွေအထက်ဟာလက်မကန်ရဘူးဘာဖြစ်ဆိုတော့ကိုကကိုလက်ကတက်ရှင်လားညစ်ပက်ရင်လားကိုမသိဘူးနော်ပြီးတော့ကိုကမျက်နှာဖော်တက်မယ်ဆိုလို့ရှိရင်ဒီကျွန်းနှစ်ဖက်ကိုကင်ပြီးတော့တက်ပါဒီလိုမျိုးတက်ရမယ်ဆိုတာဖြစ်ပါတယ်ဒီလိုမျိုးတက်ရမယ်နော်ဒီလိုမျိုးလည်းမဟုတ်ဘူးဒီလိုမျိုးလည်းမဟုတ်ဘူးအမှန်အကန်ဆိုကြတော့ဒီလိုပါပြီးတော့ကိုတက်ပြီးလို့ကိုဖြုတ်ချင်တဲ့အခါမှာဆိုလို့ရှိရင်ဒီလိုမျိုးဆွဲပြီးကန်ပြီးမဖြုတ်ရဘူးနော်ဒီကျိုးကိုကန်ပြီးတော့ဖြုတ်ရမယ်ဒီလိုမျိုးနံပါတ်5တစ်ချက်ကြတော့ဒီမကြာခဏထိထွက်တော့တည်ရဲ့အိမ်လုပ်ငန်းတွေကိုတက်စင်းစေပါတည့်ရဲ့အလုပ်ငန်းတွေကိုတက်စီစီလို့ရှိရင်ရေတစ်ခုတည်းမသုံးပါနဲ့ဆက်ပြရေနဲ့သုံးပါဓမ္မမဟုတ်တိမှဆက်ပြရေမရှိလို့ရှိရင်ဆက်ပြမုန်းနဲ့လည်းသုံးလို့ရပါတယ်တက်ကြီးရေဦးများတို့ဤယောဂကိုခံစားရတော့သူများသည်အန္တရာယ်အဆီဆုံးသူဖြစ်ကြသည်ထို့ကြောင့်ကျွန်မတို့ပတ်ဝန်းကျင်တွင်ဤအဆင့်၅စီကိုလိုက်နာခြင်းဖြင့်ဤယောဂပြတ်ပွားလာမှုကိုရော့နှံရန်အထောက်အကူဖြစ်စေပါသည်နားထောင်ပေးသည့်အတွေ့ကိုပါအန်ဝေတအနေဖြင့်ကျေးဇူးတင်ပါသည်အားလုံးလုံခြုံစွာနေထိုင်ကြပါ Bye bye